along way yesu christo nama nai mingla ba lo sheu zwa no khon sat ta ba de chanaro wo pyu ko go chen a se sin a long amu ya a long atwa phya shin than chanaro su taung sakat anan ya aw da de mi lo a sin chet daw mlo phwa phya ko ro ko jesu tin ne ta ni ta long lou sha twa la khwin ya ro chaung jesu tin de lo di nya ma ko ro a si sin ma we chanaro pyu lou khwin ya ro chaung jesu tin ne di a si sin a sa a song ma win yin daw phya tu pa shi daw ba chanaro chi mwan ko kwe de kha ma phya myin mawt daw the ကျွန်တော်တို့ကို ပို့ ဆောင် တော် မူ ပါ အရင် နှုတ်ဘတ်တော်တွေ ခွန် အား ယူ တဲ့ အခါ မှာ ကျွန်တော် အတ္တတာ ထဲ မှာ ဘုရား သခင် ကျွန်တော် အတ္တတာ ကို ဘုရား သခင် စကား ပြော တော် မူ ပါ ယနေ့ အဖ ဘုရား ကျွန်တော်တို့ ကို ဇာ ပြု စု တောင်း တဲ့ အခါ မှာ လဲ ဝိညာဉ် တော် ဘုရား အတူ ပါ ရှိ တော် မူ ပါ ကျွန်တော်တို့ ယနေ့ အစ အဆုံး ဝိညာဉ် တော် ဘုရား ကို တော် အတူ ပါ ရှိ တော် မူ ပါ မြင် အကြောင်း ကျေးဇူး တော် ကြီး လာ ပါတယ် လို့ ဝင် ခိုင်း နေ သခင် ယေရှု နာမ ကို အမိ ပြု စု တောင်း အစ ပြု ပါတယ် အဖ ဘုရား ရှင် အာမင် ဟာလေလုယာ ယနေ့ ရှေ ဥ စွာ နဲ့ ကျွန်တော်တို့ ချင်းမောင် ကိုကွယ် ချင်းနဲ့ အစာ ပြု ရ အောင် ယနေ့ ကျွန်တို့ ရဲ့ ဖြစ် ချင်း ဆို တဲ့ တခြင်း အဖြစ် ကျွန်တော်တို့ ဖျား ကို ယနေ့ ကျွန်တော်တို့ အတူတူက ချင်းမောင် ရ အောင် အတူတူက ဒီ တခြင်း အဖြစ် ကျွန်တော်တို့ အတ္တတာ ထဲ ကို ဝင်ခိုင်း ကြွေးကြော် ကြ ရ အောင် လို့ ယနေ့ အားလုံး ကို ရောက်စီ တိုင်း ကို ဖိတ်ခေါ် ချင်း နဲ့ So young, Jenna, Charles, and Megan, Lord, and they do.
Hallelujah. ကျွန်တော်တို့ဖခင်ကအရန်ကောင်းမြတ်တဲ့ဖခင်ဖြစ်တယ်။ကျွန်တော်တို့ကိုအမြဲတမ်းချစ်တဲ့ဖခင်ဖြစ်တယ်။သူဖခင်နာမတော်၍ဘုန်းကြီးပါစေ။ဒီနေ့သူဖခင်ကကျွန်တော်တို့ကိုအရန်ချစ်တယ်။ကျွန်တော်တို့ကိုတန်ဖိုးထားတယ်။ဒါမှမဟုတ်ကျွန်တော်တို့ကိုအပြစ်ငရဲကနေကယ်လို့တည်တာမှာကျွန်တော်တို့အပြစ်တွေကိုသူ့ရဲ့အသွေးတော်အဖြစ်စေချောပေးခဲ့တာဖြစ်တယ်။ထိုဖခင်ရဲ့မျက်မှောက်တော်ထဲကိုကျွန်တော်အတူတိုးဝင်ရအောင်။အရာရာပြည့်စုံတဲ့ထိုဖခင်ရဲ့မျက်မှောက်တော်ထဲကိုကျွန်တော်တို့ကအတူတကွအတိုးဝင်ကြရအောင်။
โอ้พระพยาจันโอเย่จันโอรเย่ชิมวันชินโอ้กวยชินเวโอ้พยาเย่พยาจันนี่จันโอรชิมวันโอ้กวยชินนี่ก็เนี่ยมวยใจเนาะยิ่งพิเศษบ่าอารมณ์สิ่งอาลงกูมาเลยวันนี้พยาสั่งเลยตูปาชิวามิจังจีรบังโอชิมวันเนี่ยแต่เขียนชื่อนามามีผิวเย่จันโอรตูรัวสุดท้องสักการณ์นั่งจาวาเลยพามีสวาพยาชินอาเมนอาลองพยาอุลักขุติวิชิมวายาอังยาวสีได้พยากองจีเปบาเซอาลองแม่มิงลาบังนิมาบิดเวสุดังเชนสิสิงานีอาลองโอพริดโดนามาไนมิงลาบังลูกเซียนเนยันนี้ชิมพริดโดพยาอยู่สองนาเลชิมลังวามยาวเชนยินเตเชนลุมยาวเชนเกิดเชนกองจีมิงลาเซนเตยาวติชิบาสีจางสุมกองตองไล่บาเดคณะสุตังยาอ๋อมิตรรอชิอภพยากูรอปีได้เฉยในตั้วกูรอกูเจื้อติมาเดเตียบีเตียตัญญาบีตัญญาปูส่องมาญญามาเลยเปติเพสุตองเดตูริยะอัตตตากูพยาရှင်อลูรอเนญิเป่เปญดอมูแกမြေမာပြည်ကြီးအတွက်လွမြောက်ခြင်းကဲတင်ခြင်းလင်းမြန်စွာရရှိစေအံ့တော်ငါငိန်ချမ်းခြင်းရရှိစေအံ့တော်ငါသာသမီတို့ဆုတောင်းခြင်းအစီအစဉ်စက္ကအနန္ချင်းကိုဖျားရှင်နာညောင်းကောင်းကြည့်ပေးပါမိကြောင်းသခင်ရှုနာမ၌စက္ကဆုတောင်းပါလေဖာဖျားအာမင်ဆောခရစ်စမတ်ဆိုတဲ့ခရစ်တော်မွေးဖွားခြင်းရသည်ဖြစ်တဲ့အခါမှာခရစ်တော်မွေးဖွားခြင်းပြီးတဲ့မကြခင်မှာပဝန်းကျင်မှာလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်ပြန်သွားမယ်ဆိုရင်ခရစ်တော်မွေးဖွားပြီးဘက်လင်မြို့မှာဘာဖြစ်ခဲ့တယ်လဲဆိုရင်ထိုခါဟေရုမင်းကြီးဒီမာကုပညာရှိတို့လက်ဖျားဒီကိုတိလင်ပြင်းစွာအမျက်ထွက်၍လူကိုဆေးလွတ်သဖြင့်မာကုပညာရှိတို့ကိုစိတ်စိတ်မင်းမြန်ပြီးတော့ကျဲဤအချိန်ကာလကိုထောက်၍ဘက်လင်မြို့မှာစတော်ကျေးလက်ရှိသမျှတို့၌နနစ်အရွယ်မှစ၍ထိုအရွယ်အောက်ရောက်တော့သူငယ်ယောက်ျားအပေါင်းတို့ကိုတတ်စေ၏ဒီနေ့ခရစ်စမတ်ဆိုရက်ငင်းချမ်းရဲ့အရှင်တရားမြတ်ခြင်းအရှင်ကေတင်တော်အရှင်ကြွလာတဲ့အခါမှာအခြားတစ်ဖက်မှာဝန်နေချင်းတွေကြည်ကွဲချင်းတွေတွေးဆွန်းချင်းတွေသူတို့ဖြင့်ဒီနေ့ကလေးသူငယ်များအပြစ်မဲ့တဲ့ကလေးသူငယ်ယောက်ျားလေးများအသက်ခံရပါတယ်ဝန်နေကြည်ကွဲချင်းတွေနဲ့ပြည့်နေတဲ့မိဘတွေရှိပါတယ်哦တရားမြတ်တဲ့အရှင်ငင်းချမ်းရဲ့အရှင်ကြွလာခါမှာဘာဖြစ်လို့ဒီလိုမျိုးအနိဋ္ဌာယုံနေဖြစ်ရတာစဉ်းစားတဲ့အခါမှာအမှန်တမ်းမှကြည်ကွဲเสียကောင်းပါလေဆိုတော့ဘာဖြစ်လို့ဖြစ်လဲဆိုတဲ့အကြောင်းအရာကိုကျွန်တော်ပြန်လည်ပြီးတော့ကြည့်တဲ့အခါမှာရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီးနဲ့အစမှာယူရပီဘက်လေမြုံနဲ့ဟေရုမင်းကြီးလက်ထက်ယေရှုဒီဖွားမြင်ခြင်းကိုခံတော်မူပြီးမှမကုပညာရှိတို့ဒီအရှိပြီကယူရရှင်မျိုးတို့ရောက်လာကြလျင်ယခုဖွားမြင်တော့ယူရရှင်ပြင်ဒီအပေမှာရှိတော်မူသည်နည်းအရှိပြီနဲ့သူဤကျေကိုငါတို့မြင်ရသည်ဖြစ်၍ဖူးတွေ့ပူဇော်ခြင်းကရောက်လာပြီဟုမိ мян ပြောဆိုကြ၏ဆိုတော့ဘာဖြစ်လို့လဲဆိုတာပြန်ကြည့်တဲ့အခါမှာတခုခရစ်တော်မွေးဖွားပြီးတဲ့အခါမှာကျေတော်ကထွန်းတောက်နေတယ်အဲ့ဒီကျေကိုမြင်တဲ့မကုပညာရှိနေရဩရှင်ပြင်မွေးဖွားပြီယူရပီဘယ်လိမျိုးမှမွေးဖွားတယ်ဆိုပြီးတော့ဟိုအရှိတိုင်းပြည်ကနေထွက်လာကြတယ်အခီးပြူလာကြတယ်ဘယ်လိမျိုးရယူရပီရောက်တဲ့အခါမှာသူတို့ဒီထိုကျဲကိုမကြည့်တော့ဘဲနဲ့ဘယင်ဆိုတော့နန်းတော်ထဲကိုဝင်ကြတယ်နန်းတော်ထဲမှာမွေးဖွားမလားဆိုပြီးတော့တွားပြီးတော့မေးမြန်းကြတယ်လာရှာတာဖြစ်တယ်လို့ဘယင်ကိုဟေရုမင်းကြီးကိုပြောတဲ့အခါမှာဟေရုမင်းကြီးကเยรูซาเล็มမြို့သူမြို့သားအပေါင်းတို့နဲ့တကွာစိတ်ပူပန်ခြင်းတို့ရောက်သဖြင့်ဟေရုမင်းကြီးကဟာဘုသူလဲဘယင်ကငါ့ကိုဆက်ခံမဲ့သူဘုသူလဲငါ့ကိုတတ်သွားမလားငါရာဇပလင်ကိုလာလူမလားအမျိုးမျိုးစဉ်းစားပြီးတော့စိုးရင်ထိတ်လန့်လည်းရှိတယ်လို့ကျမ်းစာကပြောပါတယ်ထိုစကားကိုကြားလို့ကြားလျင်ဟေရုမင်းကြီးဒီเยรูซาเล็มမြို့သားမြို့သူအပေါင်းတို့နဲ့တကွာစိတ်ပူပန်ခြင်းတို့ရောက်သဖြင့်ယေဘရဟိအကြီးတော်နှင့်လူတို့တွင်ကြံပြုတ်စီရာရှိသည်များတို့ကိုစုဝေး၍ခရစ်တော်ကိုအဘယ်မှာအရက်မှာမွေးဖွားလိမ့်မည်နည်းဟုမေးမြန်းတော်မူ၏ဆိုတော့အဲ့ဒါနဲ့သူ့ရဲ့ပညာရှင်တွေကိုယေဘရဟိတွေကြံတတ်တွေကိုခေါ်ပြီးတော့မေးတဲ့အခါမှာဟုတ်ပါတယ်ပရောဖက်ကျမ်းတွေကပြောထားပါတယ်ဒီဘက်လင်မှာမွေးမယ်လို့ကယ်တင်မဲ့အရှင်မွေးမယ်လို့ဖော်ပြပါတယ်လို့ပြောတဲ့အခါမှာဖော်ပြဆိုတော့ဟေရုမင်းကြီးကလည်းပညာရှိတွေကို
마구 빈냐 시리오 변비로 뼈바래. 에이, 카메라로 또 샤자. 카메라로 또 푸드자. 또 여기 샤케자. 빙하우 변라 뼈자. 안에 또 비로 뜨이메. 수비로. 소인 태일란 진에 뼈래. 그래서 루로레베 마구 빈냐 시리가 제로 나우 라이레 카마 뚱에로 또 푸드이바래. 변매 니자마. 이메가 니 유바용야래. 히로민지 시모 윈푸. ဒါကြောင့်သူတို့ကတခြားလမ်းနဲ့ပြန်လှည့်သွားတယ်လို့ကျမ်းစာကဖော်ပြသွားပါတယ်။ဒီနေ့တခရစ်တော်မွေးဖွားပြီးတဲ့နောက်မှာကလေးသူငယ်မြောက်များဆိုအတက်ခံရခြင်းရဲ့နောက်ွယ်မှာအကြောင်းအရင်းကပြီးမှာကုပညာရှိတွေဟာတကယ်တော့နန်းတော်ထဲကိုမဝင်မဲနဲ့ကျေတော်ကိုကျေတော်နောက်ကိုတစိမ့်မမလိုက်ပြီးတော့ရောက်လာမယ်ဆိုသွားကြမယ်ဆိုရင်တခရစ်တော်ကိုဖူးသွင်းနိုင်မှာဖြစ်တယ်။ ဟဲရိုမင်းကြီးနဲ့မတွေ့ဘဲနဲ့နေခဲ့မယ်ဆိုရင်ဒီနေ့ထိုကလေးသူငယ်တွေအတက်ခံရခြင်းမှအတက်ခံရမှာဖြစ်ပါတယ်။ဒါပေမဲ့လည်းမကုပညာရှိတွေဟာကျေတော်ကိုမကြည့်တော့ဘဲနဲ့အာယုံလွဲပြီးတော့နန်းတော်ကိုဝင်တဲ့အခါမှာထိုပြဿနာကစချင်းဖြစ်ပါတယ်။တခါလေကျွန်တော်တို့ရဲ့ဘဝအသက်တာမှာလည်းပဲကျွန်တော်တို့ကိုလမ်းပြနေတဲ့အကျယ်ကျွန်တော်တို့ကိုပေါ်ပြနေတဲ့အရာနောက် ယူပါယုံနောက်ကိုကျွန်တော်လိုက်တဲ့အခါမှာထိုယူပါယုံနဲ့ထိုကျေတော်နောက်အလင်းရဲ့အခြားတစ်ဖက်မှာကျွန်တော်ရောက်ရှိသွားမယ်ဆိုရင်ပြဿနာတက်နိုင်တယ်ဆိုတာကိုလည်းပဲကျွန်တော်သင်ခန်းစာယူဖို့ပဲဖြစ်ပါတယ်။ဒါခါလေးပညာရှင်တွေရဲ့ပညာတတ်တွေရဲ့လမ်းလွဲခြင်းလမ်းမခြင်းရွေးချယ်မှုမခြင်းယက်တိမှုမယုံခြင်းကအင်မတန်မှကြောက်စရာကောင်းတယ်။ဒီနေ့ကျွန်တော်ပတ်ဝန်းကျင်မှာ ကျွန်တော်လူပေါင်းအဖွဲ့အစည်းမှာပညာရှင်တွေနဲ့ပညာတတ်တွေနဲ့သူတဲ့ဘသူတွေရှိလဲသူတို့ရဲ့လမ်းမခြင်းသူတို့ရဲ့လမ်းပြောက်ခြင်းသူတို့ရဲ့ယက်တိမှုမဲ့ခြင်းယက်တိမှုမာယွန်းခြင်းသူတို့ရဲ့ပေါ်ဆခြင်းသူတို့ရဲ့အာယုံဆူဆိုင်မှုယော့သွားခြင်းတွေကပြည်သူပြည်သားတွေအတွက်ပတ်ဝန်းကျင်အတွက်အင်မတန် ကျောင်းဝင်စီရဖြစ်တယ်အကျိုးအကျိုးကောင်းရင်ပိုကောင်းတယ်အကျိုးအားနည်းမယ်ဆိုရင်ကျွန်တော်လူပေါင်းဖွဲ့စည်းတဲ့အမှန်တန်ကြောက်စရာကောင်းတယ်ဒါကြောင့်ပညာရှင်တွေရဲ့အမှားကဒါကြောင့်ပညာရှင်တွေအတွက်ပညာတတ်တွေအတွက်ထိုသူတို့အတွက်ကျွန်တော်ဆုတောင်းပေးဖို့ဘို့လိုအပ်တာဖြစ်တယ်ဒီနေ့ညသူတို့အတွက်ဆုတောင်းပေးအောင်ကျွန်တော်ပတ်ဝန်းကျင်မှာ ပညာရှင်တွေပညာတတ်တွေဆယ်လီတွေနာမည်ကြီးတဲ့သူတွေလူတွေကိုလွန်မိုးနိုင်တဲ့သူတွေကအရေးကြီးပါတယ်သူတို့ရဲ့လမ်းလွဲခြင်းသူတို့ရဲ့ဟိုလူလူရှုခြင်းသူတို့ရဲ့မာယွန်းခြင်းသူတို့ရဲ့လမ်းလွဲခြင်းတွေကအင်မတန်မှကြောက်စရာကောင်းတယ်ဒါကြောင့်သူတို့တို့လည်းကျွန်တော်ဆုတောင်းပေးကြရအောင်နောက်တစ်ခုအနေနဲ့ကျွန်တော်ဘာတွေ့ရလဲဆိုရင်ဟဲရိုမင်းကြီး ဟေရိုမင်းကြီးကတကယ်တော့အော်နောက်တက်မလာမဲ့သူ့နေရာကိုဆက်ခံမဲ့သူဆိုရင်သူဟာအားပေးအားမြောက်ပြုတင့်ပါတယ်လက်သွဲခေါ်တင့်ပါတယ်ဂုံယူတင့်ပါတယ်ဝမ်းမြောက်တင့်ပါတယ်ကြိုဆူတင့်ပါတယ်နောင်လာမဲ့သူတွေရဲ့ကိုဆွဲထူတာပြုတ်တီဆောက်ပေးတာကိုယ့်နေရာကိုဆက်ခံမဲ့သူတွေဆိုကျွန်တော်တို့ဒီ ဝမ်မြောက်ဝမ်းသာစရာဖြစ်ရမှာဖြစ်တယ်တို့တော်လည်းပဲဟေရိုမင်းကြီးကအဲ့ဒါလိုမခံစားရဘူးသူ့နေရာအတွက်သူ့ယာထူးတွေသူ့အာနာတွေသူ့ရဲ့ဇာစပလင်ကိုအင်မတန်မှမက်မောတယ်သူ့နေရာမှာအစာထိုးမဲ့လူတွေကိုသူမလိုလားဘူးအင်မတန်မှအတကြီးခြင်းဖြစ်တယ်အင်မတန်မှကြောက်စရာကောင်းတယ်ကျွန်တော်ပတ်ဝန်းကျင်မှာထိုကဲတို့ဟေရိုမင်းကြီးကဲတို့တော်သူတွေအင်မတန်မှကြောက်စရာကောင်းပါသူတို့ကြောင့် ဒုက္ခရောက်တဲ့ပြည်သူပြည်သားတွေသူတို့ကြောင့်ဒုက္ခရောက်တဲ့အိနီချင်းတွေသူတို့ကြောင့်ဒုက္ခရောက်တဲ့မိဘတွေသူတို့ကြောင့်ဒုက္ခရောက်တဲ့သူတွေမျက်ရည်ကျတဲ့သူများရှိတတ်တယ်။ဒါကြောင့်ယာထူးအာနာရှိတဲ့သူတွေအင်မတန်မှအရေးကြီးပါတယ်။သူတို့ရဲ့အသက်တာမှာဒီလောဘတွေရမက်တွေအာနာတွေစုပ်ကင်ထားမဲ့ဆိုရင်လူပတ်ဝန်းကျင်အတွက်အင်မတန်မှအန္တရာယ်ရှိပါတယ်။ ဒီနေ့အန်ဒီရှိလို့လည်းဟေရိုမင်းကြီးကသူ့နေရာဆက်ခံမဲ့သူကဘယင်းကဘသူလဲ
ปัญญาศีลเนี่ยเปลี่ยนลามาเปล่าได้คําอ่ะไอ้นี่เจรโปเนี่ยเนี่ยดิกูตัดเฉ็ดพี่แล้วไอ้นี่มาปะวงเป็ดเลยเหมี่ยวมาปะวงจีมาชื่อได้จี้วามาชื่อได้นั้นเนี่ยออกกะลีดิหยอกจ้าลีดิกูอารมณ์กูตัดสิได้อีมันตามะไม่แม้บาตุ้ยอ่ะอาญาทุอาณาหลูฉินตะแม่หมู่ดิจ้องอัตตาจีมุดิจ้องรอบะดิจ้องแม่ม้อหมู่ดิจ้องทีนี้มีบะเหมี่ยวๆสอนงูจุยพี่แล้ว วันนี้จีเกวียนี่อะไรแต่ปีเดียวตัวเดียวไม่เอาสอสีเลยยังไม่เอาสอสีแต่จากที่เราปั้นจีมาทุกเกลือทุกเฮรุมินจีเกลือดูดูว่าบดุเลยบดุเลยเต็นเนจโนมาพิพุอิมาดามะอายจีเลยจันโอปั้นจีมามาชิพุอิมาดามะอายจีเลย ถ้าเจ้าเฮรุมินจีเกลูยาทูอาณาเต็มเม็ดได้ดูดิอัตตาจีได้ดูดิตัวเล็กจันโอสุดท้องไปยามาพิจารณาดูดูเรื่องสิ่งนี้ตบท้าดิดูเรื่องสิ่งนั้นลงดีกูจันโอเปลี่ยนเลยผู้ลูรีมาทุกเกลูไม่ยิ่งพิมามหัวเบาไม่ยิ่งมาพิจารณาดูดิไม่เอาไม่เอาสักสิยาทูอาณาไม่ชีได้ดูดิเต็มหัวไม่ชีได้ดูดินั่งตัดเชนสีลานัยได้ดูดิตัวเล็กจันโอสุดท้องไปยามาพิจ ไอ้สิ่งนี้ได้ดูดีตัวเป็นสุดท้องไปยามาไม่เบาน้องพี่ลามได้ดูดีตัวเล็กจันโอสุดท้องไปยามาฮู้ก็ได้สุดท้องไปยามาพี่ถ้าเล็กจันโอรู้ก็ยาทูจีลามาตรียาบรอสุดท้องไปได้เขาบาร์เรมันบาร์เรทำไมยาทูจีลานั่นเชื่อสิ่งได้ดูดีอัตตาตามาเฮรุมินจิเกโรสิ่งตบท้าเรมชีพุจันโอจูบรอสุดท้องไปยามาพี่ได้บุบรอแต่เจ้าเนี่ยสุดท้องเช่นสิ่งมาเลเวจันโอ เฮรุมินจิเกโรสิ่งตบท้าเรมชีพุตัวเป็นลาวลาเรียาทูอาณาเรียชีลานัยเมตุเรียตัวเล็กจันโอสุดท้องไปใจอ่ะสูบิโรพอพิจารุบาร์เดสอนนักสงฆ์จะเชื่อกับพอพิจารุเลยสิทีนี้จันโอเกิดในเนื้อสิ่งเยสุคริสต์นิ่งเฉยเฉยเตรียมยาตาเฉยทูเบียน ลุ่มยาวผู้อุดเวลุ่มยาวผู้อุดเวพยานที่มาอาจารย์สีชีบิดาพิเดอามิ่งผู้อุดเวพยานที่มาอาจารย์สีชีบิดาพิเดดูรอเลยว่าอาจารย์เดพม้าเป็นสายอะไรดูมีอามิ่งสวาสีเดงูจุ้ยนี่เลยดูเรื่องสีเดแต่เนื้อจันโอเรลูกบ่าวงจันโอเรย์บ่าวงจันมาเลจิเมสุยงงี้เช่นยังชีเดตันลาบีพิโดเลยเวแต่ยามยาตาชินีปุ่มพอนีบีพินีรอเลยเว เอาเงินชิ้นนี้ลานี้ไปพิโดเลยเว้ใครตั้งลีมาชิ้นนี้งูจุ้ยชิ้นนี้ส่วนที่ลานชิ้นนี้ขันซาในบาร์เลยแต่ครูดอรู้จักที่ใครอยู่พิโดจ้าลาบีพิโดเลยเว้ไปใส่เลยดูสีบาร์เลยแต่เนี่ยจันโอรีอัตตาดามาเลยเว้ทุกเอเชียงงี้ใช่เอเชียงจันโอรีอัตตาดานาลุนดาเรมาโมอุสุนิตยุทุกเพศนาดีสีนั่นเลย ถ้าเจ้าวันนี้จีเกวเช่นดีแท้อ่างเงี้ยเช่นดีแท้ดีเพี้ยตนาดีฮะดีเพี้ยตนาดีก็ดีตับเพี้ยเช่นดีก็ดีวันนี้เสียดีก็พยายามเยอะอัลลูโรยูปายุกมาเพี้ยสีบูพยายามเยยิสุพยายามเงี้ยเช่นเยอะเช่นเกิดในเช่นแต่ไม่ได้เช่นกูมาเพี้ยสีไหนบูสุรากูเต็ม ยงจีเล็กขันทับุพี่เด้ดีเลสีเช่นนี้มาจันโอดีอิมตามาแค่ท่านนี้มาพี่เด้เลสีเช่นนี้ฮะมาก้ามุพี่นี้มาพี่เด้เลสีเช่นนี้ฮะจันโอตัวยองชีเมดุลพี่เมย์มิอลินชีเมดุลพี่นี้มาพี่ดอเลเวพยาธิขิงฮะอะไรเล่านี่เด้พยาธิขิงฮะเสือลุนี่เด้พยาธิขิงฮะอะไรเล่านี่เด้สุราโยงจีเช่นเนี่ยจันโอดี มีอะไรเลี้ยดิเนจันโอเรอัตตาโกขานันชิเช่เนตุอัตตาโกเสร็จแล้วชาวลำพูไปพิบัติถ้าเจ้าดิเนจันโอเรนิทัยยาเดลูปาวุนเจมาจันโอตีชินีเดจันโอเรอีกบามีปอมาทุกเข็มเจตนาดิสิ่งเช่นดิงูจุ้ยชินีเทียนเช่นดิที่สิ่งเดียกะอาณาเมชินดิยาทูเมชินดิ อัตตาจีเช่นนี้จะผิดเด้ทุกอย่างนี้ก็ลูดีลูกป่าวุ่นจิ้งกูยินยันสิเด้ทุก
ထိုကဲ့သို့ဟေရုမင်းကြီးကဲ့သို့တော်လူတွေကလူပတ်ဝန်းကျင်ကိုငိုကြွေးဝမ်းနေစီတယ်ထိုဟေရုမင်းကြီးကဲ့သို့တော်လူတွေကလူပတ်ဝန်းကျင်ကိုစိုးရင်ထိတ်လန့်မှုတွေပေးတယ်တို့တော်လည်းပဲထိုຢာတွေဟေရုမင်းကြီးရဲ့အာဏာတွေရမက်တွေဟေရုမင်းကြီးရဲ့ຢာထူးတွေနှိပ်စက်ခြင်းတွေဟေရုမင်းကြီးရဲ့ရက်စက်မှုတွေအပေါ်မှာကျွန်တော်တို့ဒီအာယုံမပြုတ်ပဲနဲ့ဒီနေ့ကြွလာတဲ့ယေရှုခရစ်တော်ပေါ်မှာအာယုံပြုတ်ပြီးတော့ဒီနေ့ငင်းချမ်းရဲ့အရှင်ခရစ်တော်ပေါ်မှာအာယုံပြုတ်ပြီးတော့တရားမျှတခြင်းကိုပုံဖော်မဲ့ထိုယေရှုခရစ်တော်အပေါ်မှာကျွန်တော်တို့ဒီ focus ဦးတည်ပြီးတော့အာယုံပြုတ်ပြီးတော့ကျွန်တော်ရဲ့အသက်တာကိုဆက်လက်ပြီးတော့ရှောက်လန်းကြရအောင်လို့ခွန်အားပေးလိုပါတယ်ဒါကြောင့်ဒီနေ့ညာကျွန်တော်တို့ဒီပညာရှင်တွေရဲ့အမားကအင်မတန်မှကြီးမားတတ်ပါတယ်ပညာတတ်တွေရဲ့ယက်တည်မှုမာယွန်းခြင်းလမ်းလွဲခြင်းတွေကအင်မတန်မှကြောက်စရာပိုကြောက်စရာကောင်းပါတယ်ဒါကြောင့်ဒီနေ့ထိုပညာရှင်ပညာတတ်တွေအတွက်ကျွန်တော်အထူးဆုတောင်းပေးကြရအောင်ဟေရုမင်းကြီးကဲတို့တော့အာနာမဲ့တဲ့သူတွေရာထူးမဲ့တဲ့သူတွေရှိတဲ့သူတွေထိုသူတို့လည်းအင်မတန်မှကြောက်เสียကောင်းပါလေလူပတ်ဝန်းကျင်အတွက်ကြွေးဆွန်းเสียရဖြစ်ပါတယ်ဆွန်းပြီးလဲဆွန်းပြီးဖြစ်ပါတို့တော့လည်းပဲထိုဟေရုမင်းကြီးကဲတို့ထပ်ပြီးတော့မပေါ်လာရစေအောင်ကျွန်တော်တို့ဒီဆုတောင်းပေးရမှာဖြစ်တယ်ဒါကြောင့်ထိုဟေရုမင်းကြီးဘယင်အတွက်ပဲမဟုတ်ပဲနဲ့ဘယင်လောင်းတွေအတွက်เนาะဘယင်လောင်းတွေအတွက်လဲကျွန်တော်တို့ဒီကြိုပြီးတော့ဆုတောင်းပေးရမှာဖြစ်တယ်တရားမြတ်တဲ့ခြင်းနဲ့ငင်းချမ်းရေးလာနေပြီဖြစ်တော်လဲပဲအခိုက်အတန့်မှာစင်ရဲချင်းတွေခက်ခဲချင်းတွေပင်ပန်းချင်းတွေစိုးရင်ထိတ်လန့်ချင်းတွေနဲ့ငိုကြွေးဝမ်းနေနေတဲ့သူတွေလည်းမြောက်များစွာရှိတယ်။ထို့သူတို့အတွက်လည်းကျွန်တော်နှစ်သိမ့်ကြရအောင်အားပေးကြရအောင်ဆုတောင်းပေးကြရအောင်ဘုရားသခင်ငင်သက်ချင်းခံစားရရှိပါစေကြောင်းဆုတောင်းပေးကြရအောင်။ဒီနေ့ကျွန်တော်ရဲ့အသက်တာကျွန်တော်ဘလူးမှုပတ်ဝန်းကျင်ကျွန်တော်တိုင်းနိုင်ငံကျွန်တော်ပြန်လည်ပြီးတော့ငင်းချင်းနဲ့တရားမြတ်တာချင်းအုပ်ဆိုးဖို့ဆက်လက်ပြီးတော့အားမလျော့ဘဲနဲ့ဆုတောင်းကြရအောင်ဘုရားသခင်ဒီအလုံးလုံးနေပါတယ်ဘုရားသခင်ကျွန်တော်ကိုမြင်နေပါတယ်ဘုရားသခင်ဒီကျွန်တော်ကိုဂရုပြုနေပါတယ်ဘုရားသခင်ဒီကျွန်တော်ကိုလမ်းမှန်ပေါ်တဲ့မှပေးလျက်ရှိပါတယ်ကျွန်တော်ဒီယုံကြည်မျှော်လင့်ခြင်းနဲ့အတူဆက်လက်အားထုတ်ကြိုပမ်းကြပါစို့လို့မြတ်ဘုရားအဖြစ်ခေါ်အားပေးပါတယ်အားလုံးပေါ်ဘုရားရှင်ကောင်းချီးပေးပါစေဆုတောင်းကြပါစို့တန်ဝီတယောက်စီတိုင်းကိုအစီအမဲချစ်တော်မူသောကောင်းကင်ဘုံရှင်ထောရမြတ်စွာဖျားဤချိန်၌ထိတန်အောင်တက်ရှင်မှုရန်ပို့ဆောင်ကောင်းကြီးပေးတဲ့အတွက်ကရုရှင်ဖျားရဲ့ကျေးဇူးတော်ကိုချီးမွမ်းပါရယ်ရှေးဥစွာတန်ဝီတယောက်စီတိုင်းရဲ့စိတ်အားဖြင့်နှုတ်အားဖြင့်အပြုမူအားဖြင့်အကျင့်စရိုက်အားဖြင့်လူလူရှုခြင်းအားဖြင့်အချိန်တိုင်းမှာကရုရှင်အားတော်၎င်းအချင်းချင်းအားတော်၎င်းပေါ်ရောမယွန်းခဲ့တဲ့အရာတွေကိုကရုရှင်ဖျားခွင့်လွှတ်တော်မူပါတမ်းမီတို့ဒီကိုရောကိုစိတ်နှလုံးအချင်းမဲ့မချစ်ခဲ့တဲ့ပြင်ကိုနဲ့ဆက်ဆိုင်တော်သူအားလဲကိုနဲ့အမြမချစ်ခဲ့တဲ့အရာတွေအတွက်လဲခရစ်ရှင်ဖျားခွလက်တော်မှာမဲ့အကြောင်းဆုတောင်းမေတ္တာပို့ပါ၏တက်ရှင်တော်မူသောဖဖျားတခင်ခရစ်ရှင်ဖျားသည်ယခုကဲ့သို့ဥပြုဆုတောင်းတဲ့နေရာမှာပါဝင်ကြတဲ့တမ်းမီတီအကြီးဆုံးမှအငယ်ဆုံးတိုင်ပေါ်မှာခရစ်ရှင်ကောင်းချီးပေးပါစီစဉ်အစလည်းအဆုံးမှာပါဝင်ဆက်ကတ်ကြတဲ့တာမီတယောက်စီတိုင်းကိုကောင်းချီးပေးပါမေတ္တာပို့ကြတဲ့အရာများကိုကရုရှင်နာညောင်းရဲ့ကောင်းချီးပေးတော်မူမယ်ကြောင့်ဆုတောင်းမေတ္တာပို့ပါရယ်တာမီတယောက်စီတိုင်းရဲ့ခန္ဓာစိတ်ဝိညာဉ်သည်နေ့ရက်စဉ်တိုင်း၌နေ့ရက်စဉ်တိုင်းမှာကျမရှင်လန်းရတော်ခွင့်ကရုရှင်ပေးတော်မူပါကျမရတော်ခွင့်ကိုကရုရှင်ပေးတော်မူပါကရုရှင်ဖျားအတွေ့အသုံးတော်ခံနိုင်ဖို့စုံစမ်းနောက်ဆက်ခြင်းအလုံးစုံတို့ကိုကြော်လွားနိုင်သောတာမီတယောက်စီတိုင်းရဲ့ခန္ဓာစိတ်ဝိညာဉ်များဖြစ်စေဖို့တက်ရှင်ချင်းများဖြစ်စေဖို့ကရုရှင်ဖျားကောင်းချီးပေးတော်မူပါမယ်အကြောင်းဆုတောင်းမေတ္တာပို့ပါ၏။ဖဖျားတခင်ပါဝင်ကြတော့တန်ွေတယောက်စီတိုင်းရဲ့မိသားစုဝင်များကိုလည်းကရုရှင်ကောင်းချီးပေးတော်မူပါ။အသက်အကြီးဆုံးမှအငယ်ဆုံးတိုင်အောင်ကရုရှင်ဖျားနဲ့ယုံကြည်ခြင်းရာဒီအားကြီး၍ပုံမို့ရှိတဲ့နေရာမှာဘုန်းတော်ထင်ရှားစေနိုင်တဲ့တန်ွေတယောက်စီတိုင်းဖြစ်စေဖို့လို့ငါလည်းဆုတောင်းမေတ္တာပို့ပါ၏။တက်ရှင်တော်မူသောဖဖျားယခုအခါမှာလိုအပ်၍ခရီးသွားနေရတဲ့သူတွေကိုချောမောစွာပို့ဆောင်တော်မူပါလိုရာခီးကိုကရုရှင်ဖျားအတူကွဲကဆောက်ရှောက်ပေးပါမယ်ကြောင်းဆုတောင်းမေတ္တာပို့ပါ၏တက်ရှင်တော်မူသောဖဖျားနေထိုင်မကောင်းတဲ့သူတွေအတွက်လည်းကျွန်တော်တို့တတိယမေတ္တာပို့ဆုတောင်းပါ၏ကဘာနှစ်အဝမ်းမှာ
ကယောဂာကြီးသည်ယခုချိန်ထိဖြစ်ပွားလဲရှိတဲ့အတွက်ကြောင့်ကုသနှုံများမြင့်လဲရှိပါ၏ကုရရှင်ဖျားတန်ဝိတယောက်စီတယောက်စီတိုင်းကမိမိတို့ရဲ့ဇမ္မာရေးကိုဤကယောဂာမှာကင်းလွတ်နိုင်ဖို့အလို့ငါလဲကုရရှင်ဖျားကောင်းကြီးပေးတယ်လို့ကာကွယ်စောင့်ရှောက်နိုင်သောညာပညာကိုလဲကုရရှင်ပေးပါမယ်ကြောင့်ဆုတောင်းပါတယ်ဝေဒနာခံစားနေရတဲ့သူတွေလဲအနာငင်းချင်းစုကျေစုကောင်းခြင်းမင်္ဂလာကုရရှင်ကောင်းကြီ
cancer, si cho, tuy tu, chau kat, nalong, sa e ne u lan chau, a yu a cho, tikai tan ya, mya swa to, widana mya go, kanzan ya re tu re go, nitin chingo be ba, to tu mya go, kuni masa le si re, mi da su we mya, si de ma mya go le, groshen kanji be ba, sa tau de sahara di, jama chin de pisi ba, tau to ne si wa mya di, jama chin de pisi bo, groshen pia, tana gyu na taro ba me chau. สุตตังเมตตาปุพพะอิตะชินนมโตภาพยากบะโบมาชื่อได้ใต้နိုင်ငံนี้อาลงยิงแต่ชินยาชิเสโบลงอะแลสุตตังเมตตาปุพพะอิจมรไต้ปีด้วยอุทุติภิญสุตตังมาเรคุคามาเคเคเมียวส่งเพียงจงด้วยเนี่ยได้ใต้ดูปิตาโรยะงูจุยล้วยสุตตังเมตตาปุโดอะยามะกรุชินพยาโกเมียวเล่นล้วยลุษังโดอะยามะอาลงโกอติมัตตุยกองจีปีรอมาเมจังสุตตังมาเรใต้ปีแท้มาตัพพะชินลุยะชินญินเสชิน ญาสวาตออยามะโกยินสั่งจงด้วยเนี่ยได้คํามาตามิโรโกกรชินพยาติลุ่มหยอกยาโกกรชินปูส่งไปบาใต้เนี่ยปีเนี่ยดีที่มาชื่อในจากงตอเสี่ยวหมยาโกวันลืนสวาจุ้ยมวยตะแกตุจํามายาตอขึ้นลงชงยาตอขึ้นโกเลยกรชินไปรอมาเมจังสุตองมาเรอีแกตุใต้ดูปิตามะโกโหโกชินสาเตยาเกมแม่สวาลุ่ส่งนี่แหละลุ่ปกกุตอู้ชินตอละกองอภเวสีมะตอละกองยืนจ้ามุปิ่นในจาตุมะตอละกองอู้ชินสีโกนองดายะสีบา ကိုရှင်ဖျားဖေရှားပြီးတော့မူပါတိုင်းပြည်ကြီးအမြန်ဆုံးတည်ငြိမ်နိုင်ဖို့ကြိုးစားအားထုတ်လေရှိကြတဲ့အဲလက်နဲ့ကင်ချင်းမကင်ချင်းတဲ့မန်တရားဘက်မှာရက်တည်၍ကြိုးစားအားထုတ်နေကြတဲ့သူတွေကိုအတိမတ်ပြည့်ရဲ့ကောင်းကြီးပေးတော်မူပါတရှင်တော်မူသောဖျားခုခါမှာကျွန်တော်တို့တိုင်းသူပိသားတွေကကျမ်းမာရေးဆောင်ရှောက်မှုမရတဲ့သူတွေပညာရေးဒီဇိုင်းတပတ်ဒီဇိုင်းတစားဖြစ်နေတဲ့သူတွေ အထူးသဖြင့်လေဝင်ဝင်မဲ့သွားတဲ့လူတွေအလုံးလက်မဲ့ဖြစ်သွားတဲ့လူတွေမိသားစုကွဲကွာသွားတဲ့လူတွေမိသားစုပျောက်ဆုံးသွားတဲ့လူတွေမိသားစုဝင်များအသက်ဆုံးရှုံးနေရတဲ့လူတွေအထူးသဖြင့်စိတ်ပိုင်းဆိုင်ရာတန်ရာများခန္ဓာကိုယ်ပိုင်းဆိုင်ရာနာကျင်မှုများခံစားနေရတဲ့သူတွေများစွာရှိပါတယ် လူသားအကျိုးပြုရန်အလို့ငါလူသားပေးကြတဲ့အလူရှင်တွေအကျိုးဆောင်ပေးကြတဲ့သူတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်။ကောင်းချီးပေးတော်မှာမဲ့ကြောင့်ဆုတောင်းပါတယ်ကိုရရှင်ဖျားကလွဲ၍ကြံတော်အရာများအဖြစ်ကြီးကျွံပြုခြင်းကိုခံနေရတဲ့သူတွေအားလုံးလွတ်မြောက်ခြင်းကိုရရှိစေဖို့လို့ငါလည်းဆုတောင်းပါတယ်။တိုင်းပြည်ကြီးအမြန်ဆုံးတည်ငြိမ်ဖို့ရန်အတွက်ဆုတောင်းပေးနေကြတဲ့သူတွေအတင်းတော်များလူပုဂ္ဂို
ဆုတောင်းပါတယ်ဘာဖြာမင်းရအရရမှာဒါသနာပြုကြတဲ့ဆရာကြီးများအတွက်လည်းဆုတောင်းပါတယ်ကိုရရှင်ဖျားရဲ့မေတ္တာကိုရရှင်ဖျားရဲ့ကေပင်ချင်းကောင်းခြင်းမင်္လာဒီလူသားတိုင်းအတွက်ဖြစ်စေဖို့လို့ငါတဏ္ဍိပက်ကကြိုးစားပါဝင်နေကြတဲ့သူတွေကိုအတိမပြုရကိုရရှင်ဖျားရဲ့မေတ္တာဒီကဘာတစ်ခွေမှာလွမ်းချုံနိုင်ပါမယ်အကြောင်းလဲဆုတောင်းမေတ္တာပို့ပါဤယခုဥပ္ပုကိုကိုယ်ချင်း၌ ပါဝင်စက္ကကြတော့ခွန်အားယူကြတော့တာဝန်တယောက်စီတိုင်းကိုလည်းကိုရရှင်ဖျားကောင်းကြီးပေးပါ။နောက်လာမယ့်နေ့ရက်များမှာအထူးတပည့်ယုံကြည်ချက်ရနိုင်အားကြီး၍တပါးသူများအတွက်ကိုရရှင်ဖျားရဲ့ငြိမ်သက်ခြင်းကိုစီစဉ်စေနိုင်တော့တစားပလာအဖြစ်ကျွန်တော်တို့ကိုအသုံးပြုတော်မှာမယ်ကြောင်းလဲဆုတောင်းမေတ္တာပို့ပါ၏။ချိန်နိုင်လုံးဆောင်တော့လည်းဂျေဇုတမားရဲ့ယနေ့ဆုတောင်းမေတ္တာပို့တဲ့အရာများအတွက်လည်းဂျေဇ
ဆုတောင်းချက်ပထနာတော်ကြီးအဖြစ်ဆုတောင်းကြဆုကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်ရဲ့အဖာကိုရိုအိနာမတော်အာယုတိလေးမျက်ချင်းရှိပါစီတော်နိုင်ငံတော်တည်ထောင်ပါစီတော်အလူတော်ဒီကောင်းကင်ဘုံ၌ပြည့်စုံတကယ်တို့မြေကြီးပေါ်မှာပြည့်စုံပါစီတော်အသက်မွေးလောက်တော့အစာကိုကျွန်တော်တို့အာယနေ့ပေးသနာတော်မူပါ သူတပါးဒီကျွန်တော်ကိုပြမတော်အပြမြားကိုကျွန်တော်တို့ဒီလွတ်တကယ်တို့ကျွန်တော်တို့ရဲ့အပြမြားကိုလွတ်တော်မူပါအပြစ်သွေးဆောင်တို့မလိုက်မပါစီပဲမကောင်းတော့အမှုရာမလဲကယ်နှုတ်တော်မူပါအဆိုးပိုင်တော့အခွင့်နဲ့ဘုံတကူအနုဘော်တော်ဒီကပ္ပဆက်ဆက်ကိုရိုနာရှိပါ၏အာမင်
ကောင်းကြီးတောင်းခံကြပါစို့ လူလောက်ကြံစီမမီနိုင်တော့ဖျားသခင်ငိမ့်တဲ့ချင်းကျေးဇူးတော်ဒီဆွေလူစိတ်နှလုံးထဲ၌ဖျားသခင်နဲ့သားတော်အရှင်သခင်ယေရှုခရစ်အားဒီကြွမ်းချင်းနဲ့ချစ်ချင်းမျက်နှာချင်းကိုကွဲကားဆောင်ရှောက်တော်မူပါစေတော့အနန္တတကူရှင်ထောက်ရဖျားဖြစ်တော်မူသောခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဖျားရဲ့ကောင်းကြီးမင်္ဂလာမြို့ဖြစ်တဲ့ပျော်ရွှင်ဝမ်းမြောက်ခြင်းငိမ့်တဲ့ချင်းအောင်မြင်ခြင်းလွတ်မြ
ဒီနေ့ဒီယောက်စတိုင်းပေါ်နေတော်လကကျွန်တော်မြန်မာပြည်ကြီးပေါ်နေတော်လဟူမာဆာယကာလအစဉ်မြဲတည့်ရောက်၍တည်ရှိတည်နေပါစေတည်းအာမင်